မကွေးမြို့ဒေသခံများထံမှစုဆောင်ရရှိထားတဲ့ဓာတ်ပုံဟောင်းတွေပါဝင်ပကြီကပြားဓာတ်ပုံပြပွဲနဲ့ကပြားရွတ်ပွဲစာတမ်းဖတ်ပေါ်တွေပါဝင်တဲ့လူလူအမှတ်တညာပွဲတော်ကိုမကွေးမြို့မိုးလုံလီလိုအားကစားခံမှမှာအော်တိုဘလ19ရက်နေ့မှ22ရက်နေ့အထိ3ရက်တိတိကျင်းပလျက်ရှိပါတယ်။အဆိုပါပွဲမှာမကွေးမြို့ဒေသခံများထံမှစုဆောင်ရရှိထားတဲ့ဓာတ်ပုံအဟောင်း1000ကျော်နဲ့ပုံပေါင်း300ကျော်ကိုချိတ်ဆွဲပြသထားပြီးအဲ့ဒီပွဲမှာမကွေးမြို့နဲ့သက်ဆိုင်တဲ့ဓာတ်ပုံနဲ့မှတ်တမ်းရုပ်ရှင်ပြန်ပွဲနဲ့ပါဝင်ပြီးတော့ပြန်ပွဲဝင်များရဲ့ဓာတ်ပုံများနဲ့မှတ်တမ်းရုပ်ရှင်များကိုလည်းပြသထားကြောင်းသိရှိရပါတယ်။ဒါအပြင်မကွေးမြို့နတ်မောက်မြို့များမှာပကြီးဆရာနဲ့ကပြားဆရာတွေရဲ့ကပြားလက်ရေးမှုနဲ့ပကြီးကားများကိုလည်းပြသခြင်းနဲ့ကပြားရွက်ပွဲမကွေးသမိုင်းနဲ့သက်ဆိုင်တဲ့အစားအဟတ်ပွဲတွေလည်းပါဝင်လာမှာဖြစ်ပါတယ်။အဆိုပါပွဲမှာမင်းကုန်းမပကြီးဆရာကိုစုနဲ့အဖွဲ့ကဝါပေတန်ဝါလက်ကောင်းနဲ့ဝါပကြီးများလက်တွေ့ရေးဆွဲပြသခြင်းနဲ့မကွေးမြို့ခံပကြီးဆရာများရဲ့လက်တွေ့ပကြီးရေးဆွဲမှုများလည်းပါဝင်ခဲ့ကြောင်းသိရှိရပါတယ်။အဓိကတော့ကျွန်တော်တို့ကဒီကုမြို့ရွာပေါ့နော်ရက်ရွာမှာရှိနေတဲ့လူတွေက generation တစ်ခုနဲ့တစ်ခုကြားမှာနားလည်မှုပိုရှိစေခြင်းနဲ့နောက်တစ်ခုကသမိုင်းဆိုတာဘယ်လိုအဆင့်ဆင့်ပြောင်းလဲလာခဲ့ကြသလဲဆိုတာကိုလည်းတယောက်နဲ့တယောက်ပို့ပြီးသိစေခြင်းနဲ့အဲ့လိုမျိုးကုသမိုင်းကိုတကယ်သိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကသမိုင်းကိုသိတဲ့ခါကျလို့ရှိရင်ပို့ပြီးကောင်းတဲ့သမိုင်းကိုဖန်တီးလို့ရမယ်ဒီသမိုင်းကိုမသိဘဲနဲ့ပို့ပြီးကောင်းတဲ့သမိုင်းကိုဖန်တီးလို့ရတယ်လို့ကျွန်တော်ကတော့ဒါမယုံကြည်ဘူးပြီးတော့ဒီလိုမျိုးနားလည်ခြင်းအားဖြင့်ကုလူဖွဲ့စည်းတွေမှာအမတန်မှညီညွတ်တဲ့ harmony တစ်ခုကိုလည်းရရှိနေလို့ကျွန်တော်ယူဆပါတယ်။အဆိုပါပွဲတော်သို့မကွေးဒေသခံများနဲ့ကျောင်းသားကျောင်းသူများကစိတ်ဝင်စားလာရောက်ကြည့်ရှုခဲ့ကြကြောင်းမကွေးမြို့နယ်သက်ဆိုင်တဲ့ဓာတ်ပုံမှတ်တမ်းရုပ်ရှင်ပြိုင်ပွဲအတွက်ပထမဒုတိယတတိယဆုများအတွက်ရွေးချယ်ကစုပေးရခဲ့ကြောင်းလည်းသိရပါဗျ။